တနေ့သောအခါကဒေါ်မြဆိုသူမှာသား2ယောက်ရှိတယ်။သားကြီးကအသက်10နှစ်သားငယ်က6နှစ်သူတို့2ယောက်ဟာအမေရဲ့ဘဝမှာအရာအလုံးပါပဲအမေကသူတို့ကိုဂရုစိုက်ဖို့ပြုစုဖို့ပြိုးထောင်ဖို့အတွက်ဘဝတစ်ခုလုံးကိုစွန့်လွတ်ထားပါတယ်။သားကြီးကစာသင်ခန်းထဲမှာထူးချွန်တဲ့သူ့ရဲ့အိမ်မက်တွေကကြီးမားတယ်သားငယ်ကတော့အားကစားကိုဝါသနာပါတယ်ဘောလုံးကိုနေတိုင်းကန်နေတတ်တဲ့အမေကသူတို့2ယောက်ရဲ့အိမ်မက်တွေကိုအကောင်အထည်ဖော်ဖို့အတွက်မနားတမ်းစူးစမ်းနေပါတယ်။တနေ့မှာသားကြီးကဆောင်းမေးပွဲအတွက်စာကြက်နေတယ်သားငယ်ကဘောလုံးကွင်းထဲမှာလေ့ကျင့်နေတယ်အမေကသူတို့2ယောက်ကိုညစာကျွေးဖို့မိဖို့ချောင်းထဲမှာချက်ပြုတ်နေပါတယ်ဘယ်သူမှမသိကြတာကအမေမှာနေမကောင်းဖြစ်နေတယ်ဆိုတာကိုပါဒါပေမဲ့သူမကဘယ်တော့မှသူတို့ကိုသူမနေမကောင်းဖြစ်ကြောင်းကိုပြောမှာမဟုတ်ပါဘူးညနေခင်းမှာသားကြီးကဆောင်းမေးပွဲအတွက်စိတ်ဖိစီးနေတယ်သားငယ်ကလည်းဘောလုံးပြိုင်ပွဲမှာရှုံးနိမ့်သွားတာကြောင့်စိတ်တက်ကြနေတယ်အမေကသူတို့2ယောက်ကိုစိတ်တက်မကြဖို့ဆက်လက်ကြိုးစားဖို့အားပေးနေတယ်သူမရဲ့စကားလေးတွေကသူတို့2ယောက်ရဲ့စိတ်ထဲမှာနှွေးထွေးမှုနဲ့စိတ်ခွန်အားကိုဖြစ်စေခဲ့ပါတယ်အမေရဲ့အားပေးမှုတွေကြောင့်စိတ်ခွန်အားတွေရရှိကာကြိုးစားရင်အောင်မြင်မှုတွေကိုရရှိလာခဲ့ပါတယ်အမေရဲ့ချစ်ချင်းမေတ္တာကသူတို့2ယောက်ကိုအားရင်တစ်ခုဖြစ်စေခဲ့ပါတယ်ဘလို့ခက်ခဲတွေနဲ့ကြုံအမေရဲ့နစ်နာခံမှုတွေကသူတို့ကိုရက်တည်နိုင်အောင်စိတ်ဓာတ်ကိုကြံ့ခိုင်စေခဲ့ပါတယ်။ဒီဇလန်းလေးဟာကလေးငယ်များအတွက်မိဘရဲ့တုံတင်ဆုံးမှအားပေးတင်ကြားမှုကအရေးကြီးကြောင်းကိုဖော်ပြခြင်းဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။